Engr
ကောင်းလံကဒီလိုအခြေအနေတွေရှိနေတယ်ဆိုတဲ့ဟာနဲ့တသိန်းလောက်ဒီကျွန်တော်အသုံးလိုက်ပြီဆိုခဲ့ရင်တသိန်းဆိုတဲ့ဟာမျိုးမသုံးဘဲနဲ့ကျွန်တော်ကအရှေ့ပြည်ဖိုင်ယာနယ်လို့ခေါ်မျိုးစင်ခုနှစ်သန်းလောက်ဒီကျွန်တော်အသုံးလိုက်မယ်ဆိုရင်ဘယ်လိုမျိုးဖြစ်တာလဲဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့လိုမျိုးလေးကျွန်တော်ကအချပြနိုင်တယ်ဆိုရင်ကျွန်တော်နောက်ပိုင်းကျရင်အေးစီယံကလ
ည့်ပိုကောင်းတဲ့ design တွေထွက်လာမယ်လို့ကျွန်တော်တို့ယုံကြည်ရပါတော့။ Okay အဲ့တော့ကျွန်တော်ဒီမှာspecial အတွက်ဆိုရင်ကျွန်တော်တို့ရဲ့ confinement အရာဆိုရင်တသိန်းသုံးလို့ရတယ်။ဒါပေမဲ့သူကရှီးယားအရာဆိုရင်တော့သုံးဝင်မပေးထားဘူး။အခုနကကျွန်တော်ပြောတာ confinement အရာပြောတာပေါ့နော်။အဲ့တော့ရှီးယား force ကလက်ထွေ force အရာဖြစ်လာတဲ့ရှီးယားတွေကျွန်တော်တို့ပုံမှန်ခြေနေမှာရှိတဲ့ပေါ်လာတဲ့ရှီးယားတွေတော့သူကဒီမှာ6000နဲ့7000ဆိုရင်တော့ခုပေးထားတယ်ပေါ့နော်။အဲ့တော့ကျွန်တော်6000လောက်ဒီကျွန်တော်ကသုံးလို့ရတယ်ပေါ့နော်။ဒါကကုကပေးတဲ့ဒီလိုအပ်တဲ့ requirement တွေပေါ့နော်။ဒါပြီးနံပါတ်ခုံကကြတော့ actual FY ခုနကျွန်တော်ပြောပြောတာက design FY နေ design FY နေဒီလောက်ဒီလောက်သူကခွင့်ပြုထားတယ်ပြောတယ်ပေါ့နော်။ designer ကပေးတဲ့ FY နေရှိနေမယ်။ actual FY ဆိုရင်တော့သူက design တဲ့တော့ပို့ပြီးတော့အမြဲပဲများလိမ့်ရှိမှာပေါ့နော်။အဲ့တော့ပြီးခဲ့တဲ့ဟိုပြောရင်အခောက်ကလည်းကျွန်တော်ပြောပြီးသားကျွန်တော်ဒီ rebar တွေကပြောရင်အော်6000ဆိုတဲ့ rebar တောင်မှသူရဲ့ expected က6000မကဘူး6600လောက်ရှိနိုင်တယ်ဆိုတော့ပို့ပြီးကျွန်တော်ကမျှော်လင့်လို့ရတယ်ပေါ့ဘာလို့ဆိုတော့ဒီသူရဲ့ armor can နဲ့ rebar ရဲ့ grade ကသူကပို့ပြီးတော့ပဲကောင်းနေရမှာဆိုတော့သူကကျွန်တော်က HRV 400နဲ့ဆိုရင်သူက armor can ကFY က9800ဆိုရင် 9800နဲ့ပို့တဲ့ဟို strength တွေပဲပေးနေပါဆိုတော့တိကျပေါ့သူကများပဲများမှာပေါ့အဲ့တော့များတဲ့ဆိုတဲ့နေရာမှာကျတော့သူကဘလောက်များတာကိုကျွန်တော်ကခွင့်ပြုမလဲဆိုရင် design FY tag ကိုတဲ့18000ဒီတော့သူကများဝင်ပေးတယ်18000နဲ့ပို့ရင်တော့သူကများဝင်မပေးတော့ဘူးတဲ့အဲ့တဲ့ပို့သွားပြီဆိုရင်တော့ကျွန်တော်ရဲ့ဟိုရှီယာတွေဘောင်းစထရက်တွေပေါ့အဲ့တော့ဘောင်းစထရက်ဆိုတာကလည်းပြီးခဲ့တဲ့အပတ်ကကျွန်တော်အများကြီးပြပေးခဲ့တယ် deployment land တွေဒီ spike land တွေပြောခဲ့တယ်ပေါ့နော်အေးဘောင်းစထရက်တွေရာကျွန်တော်ရဲ့က fail ဖြစ်နိုင်တဲ့အနေအထားရရှိတယ်ပေါ့နော်အဲ့တဲ့ကျွန်တော်ကအဲ့တော့18000နဲ့သူက limit လောက်ထားတယ်ပေါ့ကုတ်ကပေါ့နော်အဲ့တော့အဲ့လိုမျိုး bounce strike တွေ shear strike တွေဖြစ်တယ်ဆိုတာကလည်း better failure ကိုသူကဥသိနေတာပဲပေါ့เนาะအဲ့တော့ကျွန်တော်တို့ပုံမှန်fresher ကြောင့်ဖြစ်တဲ့เนาะ commercial failure ပဲဟိုပြောရင် better failure မဟုတ်ဘူးเนาะ standard failure မဟုတ်ဘူးပေါ့ဒီလို shear failure တွေ bounce failure လည်း better failure တွေပဲပေါ့เนาะနံပါတ်6ကကြတော့ fu by f1 ratio အဲ့တော့ပုံမှန် gravity မှာဆိုရင်တော့ fu by f1 ratio က 1.1 ပဲရှိတယ်ဒီ assessment မှာဆိုရင်တော့သူကသူ့ရဲ့ ratio က 1.25 ရဲ့အထက်ရှိရမယ်လို့ပြောတယ်ပေါ့နော်အဲ့တော့အဲ့အရာတွေကိုကျွန်တော်ကလိုက်နာဖို့လိုတယ်ပေါ့ဘာလို့လဲဆိုတော့သူကဒီ ratio လေးပေါ့ FU နဲ့ FY နဲ့ ratio တွေကဝေးလေးလေးဝေးလေးလေးများလေးလေးများလေးများလေးလေးသူကရီးဖြစ်တဲ့ဒီ region ကပို့ပြီးတော့ရှည်လေးလေးပဲရှည်ရဲ့အတွက်သူက inelastic rotation capacity ကိုဖော်ထုတ်တဲ့နေရာမှာသူကပို့ပြီးတော့ကောင်းကောင်းသူကဖော်ထုတ်နိုင်တယ်ရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ကဒီလို assessment design လုပ်တဲ့ဆိုတာ elastic နဲ့ design လုပ်တာမဟုတ်ဘူး elastic ဆိုတာကတော့တည့်ရတိုင်းပဲသူရဲ့ elastic region ထဲမှာပဲသူက force တွေရှိတာအဲ့တော့ elastic နဲ့ design လုပ်မယ်ဆိုရင်ကျွန်တော်ရဲ့ဟို assessment force တွေကအရင်ပြင်းတဲ့အနေထားမှာရှိရယ်ဆိုတော့အဲ့လိုမျိုးကျွန်တော်က elastic နဲ့ design မလုပ်ဘဲနဲ့ inelastic အခြေအနေကိုကျွန်တော်က design လုပ်တာပေါ့အဲ့ design လုပ်တဲ့ဥစ္စာကသူရဲ့ design ဖြစ်မှုကိုကျွန်တော်ကအားကိုးပြီးတော့လုပ်ထားတာဆိုတော့အဲ့ကျွန်တော်က spectator ပေးမယ်ဆိုရင်သူကတကယ်ရှိတဲ့ force တွေရဲ့10ပုံ2ပုံလောက်နဲ့ပဲကျွန်တော်က design မှာဟိုယူပြီးတော့တွက်နေတာဆိုတော့အဲ့လိုမျိုးအခြေအနေကိုဖန်တီးနိုင်ဖို့အရေးဆိုရင်ကျွန်တော်ကဒီမျိုး FY FR ratio တွေကမြင့်နေဖို့လိုတယ်ဒီဇိုင်းမှာယူတာကတော့ကျွန်တော်က FY ကတော့ sorry ဒီဇိုင်း strength ကတော့ FY မှာယူထားတာဒီလိုမျိုး FU ယူထားအောင်ပြီးတော့ FR ဆိုပြီးတော့အဲ့လိုမျိုးမယူထားဘူးပေါ့နော် maximum FU လို့ကျွန်တော်ကယူမထားဘူးကျွန်တော်က yield strength ပဲယူထားတာဆိုတော့အဲ့ yield ကိုသူကတရားပေါက်တော့ရောက်မှာပဲရောက်ပြီးကြော်သွားလိမ့်မယ်အဲ့ချိန်မှာကျွန်တော် inelastic capacity ပေါ့ elastic rotation capacity ကိုပေါ်ထုတ်နိုင်ဖို့ကအရင်ဟိုသူကအရေးပါတယ်ပေါ့နော်အဲဒီညာလေးပေါ့ဒီညာလေးကကျွန်တော်တို့က FY ပေါ့ဒီညာလေးက FU ပေါ့အဲဒီနှစ်ခုက wave နေမှာပါကျွန်တော်ကဒီမှာရည်ရင်းဖြစ်မှုကကောင်းကောင်းဖြစ်မယ်ပေါ့နော်အဲ့လိုမျိုးတက်မှာပဲသူက elastic rotation capacity ဖြစ်လာမယ်ပေါ့နော်အဲတတိုင်းဖြစ်လာမယ်ပေါ့ plus hinge ဖြစ်လာမယ်ပေါ့နော်အဲတော့ဒီမှာအခုကျွန်တော်ပြောတဲ့အတိုင်း seismic ကဒီlets တဲ့ design လုပ်မယ်ဆိုရင်ဒီလိုမျိုးထောင်မတ်ပြီးတော့ force တွေကအဲ့လောက်အရင်ကြီးများသွားမှာပေါ့ဆိုတော့အဲ့လောက်များတဲ့ force တွေကိုကျွန်တော်ကဒီလိုမျိုး short ချလိုက်တယ်ဒီလောက်ဒီ short ချလိုက်ဒီလောက်နဲ့ design မလုပ်ဘဲနဲ့ဒီလောက်နဲ့ design လုပ်လိုက်တယ်ပေါ့နော်အဲ့တော့သူ့ရဲ့ displacement တွေတော့တက်လာမှာပေါ့
no displacement เนี่ย ตัด ละ เลย ดา ကျွန်တော်တို့ရဲ့ဒီ seismic ရဲ့ဒါ concept ပဲပေါ့เนาะ